ချစ်ခင်လေးစားအပ်ပါသောနိုင်ငံသူနိုင်ငံသားသွေးချင်းညီကူမောင်နှမများနဲ့နိုင်ငံတကာတွင်ရောက်ရှိနေကြသောသွေးချင်းများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနှင့်ပြည့်စုံပြီးလူဝင်စံဒတ်များအပြဝပါစေကြောင်းဆုတောင်းမြတ်တာပို့သရင်မင်္ဂလာပါလို့နှုတ်ခွန်းဆက်သအပ်ပါတယ် ကျွန်တော်တို့ဂျားကာလာအမျိုးသားညီညွတ်ရေးအစိုးရဖွဲ့ National Unity Government NUG ကိုစွစီပေါ်ပေါက်ခဲ့တာဒီနေ့ဆိုရင်တလက်တင်တင်ပြမြောက်ခဲ့ပြီဖြစ်ပါတယ်ကျွန်တော်တို့ရဲ့ဂျားကာလာအမျိုးသားညီညွတ်ရေးအစိုးရဖွဲ့ကိုပြည်သူလူထုတရအလုံးကတခဲနဲ့ထောက်ခံခဲ့ကြပြီးအဖက်ဖက်ကပံ့ပိုးကူညီပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ဝမ်းမြောက်မိသလိုတစ်ဖက်ကလည်းပြည်သူတွေပေါ် အချံပဲဆေအာနာရှင်တို့ရဲ့နေ့စဉ်နေ့မြဖိနှိပ်ဖမ်းဆီးတပ်ဖြတ်နေတာကိုတွင့်မြင်ကြသီးနေရတဲ့အတွက်စိတ်နှလုံးထိခိုက်ကြေကွဲရပါကြောင်ပြောကြားလိုပါတယ်ကျွန်တော်တို့အမျိုးသားညီညွတ်ရေးစုအဖွဲ့ဟာသက်ဆိုင်ရာဝင်ကြီးဌာနတွေလိုက်သက်ဆိုင်ရာနေပြည်တော်ကဏ္ဍလိုက်တာဝန်ခွဲဝေပြီးပြည်သူတွေမနစ်မြို့တဲ့ဆေအာနာရှင်စနစ်ကိုအမြစ်ပြတ်ရှင်းမုန်းနိုင်ရင်ပြည်သူလူထုရဲ့အကျိုးကိုထမ်းဆောင်နိုင်ဖို့ အခက်အခ so ဲမျိုးမျိုးကြကားနှိမ့်ညံ့မပြဂျိုးဘန်းဆောင်ရွက်နေကြအောင်အ तीत ပြီးပြောကြားလိုပါတယ်ဒီလိုဂျိုးဘန်းဆောင်ရွက်ရမှာနိုင်ငံအဖွဲ့စည်းတွေနိုင်ငံအစိုးရတွေနဲ့တွဲဆွေဆုံးနှီးမှုတွေဆောင်ရွက်တာရှိသလိုပြည်တွင်းကနိုင်ငံရေးပါတီတွေတိုင်းရင်းသားအဖွဲ့စည်းတွေတိုင်းရင်းသားဒေသရင်းအစုတွေနဲ့လည်းအမြဲမပြတ်တိုင်ပင်ဆွေးနွေးပြီးပြည်သူလူထုလို့လောလတောင့်တနေတဲ့ဖက်ဒရယ်ဒီမိုကရေစီပြောင်းစုကြီးအမြန်ဆုံးပေါ်ပေါက်စေ အားထုတ်ကြပါဆောင်ရွက်လျက်ရှိပါတယ်နိုင်ငံသူနိုင်ငံသားတွဲချင်းညီโกมองนมมาเหมียขะมีที่နိုင်ငံมีที่อสูรตะยะมามะสู้มีมีနိုင်ငံเนี่ยปิสุหลุดุ๊กကိုกากวยสร้างๆปี้နိုင်เมต่ํารอใช่มาဖြစ်ပါတယ်だจ่องปิสุหลุดุ๊กโหลล้าต่องต่านနေเดเฟเดอรัลปิรอดสุต่ํารอจี้เยရှင်းภีอเมริอဖြစ်ๆปิสุกากวยต่ํารอพีดีเอฟကိုอสูรตะตานตะละไม่ปี้มีกาลาด้วยมา quasi တီထောင်ကြောင့်ကြီးညာနိုင်ခဲ့ပါတယ်အစိုးရတရားရဲ့ခမိလက်နက်ကြီးတမတော်တရားကိုထူထောင်ဖို့အတွက်စစ်ပညာနှီးစနစ်စုဖွဲ့မှုပုံစံကစပြီးလောအပ်တာတွေစနစ်တကျလေ့ကျင့်တင်ချမ်းပေးရတာဆင့်ဟအလက်နက်အပြည့်စုံအောင်ပြင်ဆင်လုံဆောင်ရတာတွေကြောင်းထိုက်တန်တဲ့အချိန်ကာလတခုလွန်အပ်တယ်ဆိုတာပြည်သူလူထုအလုံးလဲလက်ခံနားလည်နိုင်ကြမယ်လို့မျှော်လင့်ပါတယ် လူလို့စင်းတဲ့ကျလက်ကျင့်ပြို့ထောင်ပေးနိုင်မှလဲခိုင်မာတောင့်တင်းပြီးပြည်သူလူထုကိုပြည်ပြဝါဝါအကွာအကွယ်ပေးနိုင်မဲ့တတ်မော်တဲ့တရားဖြစ်လာမှာဖြစ်ပါတယ်နိုင်ငံသူနိုင်ငံသားတွဲချင်းညီကိုမောင်းနှမများခင်ဗျာပြေးခဲ့တဲ့ရပ်ပိုင်းအတွက်မှာဆေးအနေရှင်နဲ့၎င်းတို့ရဲ့လက်ပါစီများကမင်းတပ်မျိုးကပြည်သူတွေကိုစစ်မီးပြင်သုံးလက်နေကြီးများစစ်ရဟတ်ရင်များကိုပါအသုံးဖြူပြီးပြင်းပြင်းထန်ထန်တိုက်ခဲခဲ့တာ ပြည်သူတွေကိုလူသားတိုင်းပြည့်အသုံးပြုထဲခရာတွေကိုတွင်းမြင်ကြားသိရတဲ့အတွက်အလွန်ပင်အံ့ဩတုန်လှုပ်မိပါတယ်။မင်းထပ်မြို့ကပြည်သူတွေကိုအပြိဝအကာအကွယ်မပေးနိုင်ခဲ့တဲ့အတွက်လဲစိတ်ထိခိုက်နာကျင်ခံစားရကြောင်းပြောကြားလိုပါတယ်။ဆရာနာရှင်ရဲ့ရဲရဲဆက်ဆက်အကျမ်းဖက်ဖိနှိပ်မှုတွေကိုအသက်ဆုံးပြီခုခံတုံးလန့်ခဲ့ကြတဲ့မင်းထပ်မြို့ကတရားခုံးပြည်သူအပဝင် တနိုင်ငံလုံးကပြည်သူတရက်လုံးကိုဥညွတ်ဂုံပြူချောင်းလဲဒီနေရာကပြောကြားလိုပါတယ်။တစ်ဖက်ကလည်းကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့မင်းတတ်ပြည်သူတွေခံစားနေရတဲ့ဒုက္ခကိုလက်ပိုက်ကြည့်နေတာမဟုတ်ဘဲတစုံတရာဖြည့်လျှော့တတ်တာမှုရရစေဖို့မင်းတတ်ပြည်သူတွေကိုအကူအညီပေးနိုင်ဖို့နိုင်ငံတကာအဖွဲ့အစည်းတွေနဲ့အစိုးရတွေကိုဆက်သွယ်ဆွေးနွေးပြီးအကူအညီတောင်းခံတာတွေဆောင်ရွက်ခဲ့သလို မြန်ပြင်းကပြည်သူလူထုနဲ့ချိတ်ဆက်ပြီးတော့လေ၊အကူအထောက်ပံ့မှုတွေအလင်းမြန်ရောက်ရှိအောင်ဆောင်ရွက်ပေးရရှိပါတယ်။မြန်တမ်းမျိုးကပြည်သူတွေပါဝင်မြန်မာနိုင်ငံတိုင်းနိုင်ငံလုံးမှာပြည်သူတွေရင်ဆိုင်နေကြတဲ့ဒီလိုအခြေအနေဆိုးတွေကနေလွတ်မြောက်နိုင်ဖို့ကျွန်တော်တို့မျိုးသားညံ့ညွတ်ရဲစိုးအပ်ဖွဲ့အနေနဲ့ပူးစံညှန်ဆန်းရှိသေးချိုးပါဆောင်ရွက်နေပါဗျ။ပြည်သူတွေအနေနဲ့လည်းစစ်အာဏာရှင်ကိုအပြည့်ဖြတ်ခြေမုံးနိုင်စေဖို့ ကျွန်တော်တို့ရဲ့အမျိုးသားညွညွရေးဆူရကိုတခဲနဲ့ထောက်ခံပြီးအောင်ပွဲရသည့်အထိညီညီညွညွနဲ့ဆက်လက်ပြီးတိုက်ပွဲဝင်ပေးကြဖို့ ਨੇ မွေးရတဲ့ကာလမှာဆေအာနာရှင်စနစ်မြတ်မမိဘောကအပြေးတိုင်ပျောက်ွယ်သွားတော်မူစွာခိုင်ဂိမ်မာမာယုံကြည်ထားကြဖို့ပြောကြားရင်ဤကုံချုပ်အပ်ပါရဲ့အရေးတော်ပုံအောင်ရပြီ